ซ่าป่ะเพราะว่าไอ้โหเลยวิเศษเนี่ยอันนี้เนี่ยญาติมาได้ก็ได้ใช่มั้ยแต่เปลี่ยนรู้ชินแล้วกูอ่ะดิโหลเนี่ยอเป็ดไว้อ่ะป่ะเนาะแต่ว่าชวนแจ่ไม่ไปป่ะเนาะดิโหลอเป็ดไม่ไว้ไหนรู้ชินสุดกูอ่ะอำมาย่อมาป่ะเนาะตัวอำมาช่อมั้ยสุดแล้วไม่ผิดมันนี่ไว้อ่ะมั้ยป่ะเนาะแต่แม้ชวนสู้จ้ามีมาမျိုးทมิเตียวนี่เนี่ยสมมุติยูสโตไม่ผิดป่ะเนาะไว้รู้ชินโหสึกก็เช็ดได้สึกผิดอ่ะป่ะเนาะไอ้อกลองอ่ะอะห่าโหน้าเลยไปนี่นะป่ะเนาะวุชินก็ไม่เข้าป่ะแต่แม้ไม่ตัดไหนรู้ได้อ่ะมั้ยป่ะเนาะอธิกอ่ะกูอ่ะกูနိုင်ငံကိုစူးစမ်းပြည့်ရှင်တဲ့အခြေအနေကပါဘောနော်ကိုနိုင်ငံမျိုးသမီးဘလော့တော်ရဲ့ဆိုတဲ့ဟာအရင်မှတန်းနိုင်နေပေါ့နော်နိုင်ငံနဲ့တကာနဲ့ရှင်မျိုးအရင်မှတန်းနိုင်နေဆိုတဲ့ဟာကိုပြချင်တယ်အဓိကအဲ့အလိုမျိုးကိုကအကိုနိုင်ငံအချောင်းကိုသူများကိုပြပြောဖလှယ်ချင်တယ်ပေါ့နော် sharing လုပ်ချင်တယ်မင်းစတောင်းအနေနဲ့ပြောချင်တာကတော့ကောင်းကောင်းကမင်းစတိုင်ကတော်ကြပါပဲပေါ့เนาะဟုတ်အကောင်ကအာကိုယ်နိုင်ငံရောအကောင်ကိုစူးစမ်းပြီးကြိုးစားနေကြရပေါ့เนาะအဲ့ပုံမှာပြိတက်တဲ့အကောင်ကလည်းနားလည်းနေပြီးတော့အကောင်ကအားပေးစေချင်တယ်ပေါ့ကဲဒီမစ်ကိုတော့မကြိုက်ခဲ့ဘူးဆိုလို့ရှိရင်တော့မှဘာဖြစ်မြန်မာနိုင်ငံလူမြန်မာနိုင်ငံသားရဲ့အကောင်ကမျိုးရှိစိတ်ပြည့်ရှိရပေါ့เนาะဒီလိုမျိုးမြန်မာဆလုံးတွေဟာဆက်တဲ့သူကအပြည့်ဝအားပေးမယ်လို့ဆိုတာအပြည့်ဝအယုံကြည်ပါတယ်မင်းဒီစောင်းတီးရပါလားဒီလိုမျိုးလေးနဲ့ပြန်ပါဆောင်းတီးကတည်းကဒီခေါင်းစဉ်ကပေါ့နော်ဒီပြန်ဝဲခေါင်းစဉ် stop the war ပေါ့နော် name change နဲ့ဆိုင်တဲ့ဟာဆိုရင်မှ market ဆိုတဲ့ချင်းပေါ့နော် heal the war ဆိုတဲ့ချင်းကဒီငင်းငယ်နဲ့ဆိုင်တဲ့ချင်းပေါ့နော်အဲ့ဒီချင်းကိုစောင်းနေတီးပြမယ်ပေါ့နော်အော်မြန်မာတူရီယာကလည်း international တဲ့ချင်းတွေကိုတီးလို့ရရဲဆိုတော့ဒီလိုပြချင်တယ်ပေါ့နော် Oh my name is Tatiana from Myanmar Front walk. Okay. Yeah.